တနုံနေသားသမီးတွေဟာဒီနှစ်ထဲမှာတာစားခံရတာလေးလွယ်ပြီးတခုကလွယ်ပြီးဘာမှအညာအခိုက်အတန့်မရှိပါဘူးသူကတိုက်ဆိုတဲ့ကျမတို့နော်မဟာဘုတ်အနေနဲ့တိုက်နော်ကျမတို့အင်္ဂဝိဇ္ဇာနဲ့ဆိုဇေယဝရဆိုတဲ့နေရာကိုရောက်နေတယ်အောင်မြင်ခြင်းနဲ့အတူဝီရိယနိုင်ပါလေဒါကြောင့်လေသူကတော့အမှန်မှန်တော့တာတက်တဲ့အချိန်မှာသူကတာစားခံရတာမျိုးပြုလုပ်ရတယ်ပြုလုပ်ပြီးပြီလို့လည်းထင်ပါတယ်နော်တာစားခံနေဆိုတာကလည်းကျမတို့အတာတက်တဲ့အချိန်မှာတရားပြမနတ်ဒီဝါတွေကိုပူဇော်တော့ပြီးမြောက်အရက်ကိုလှည့်ပြီးတော့တာစားခံလိုက်တာကိုအမှန်တော့တရားမင်းကြီးပြန်ကြွတဲ့အခါတနင်္ဂနွေသားသမီးတွေကပြန်ပို့တဲ့အထိမ့်မှပွဲလေးတစ်ခုပဲဖြစ်ပါတယ်ဒါကြောင့်လည်းတနင်္ဂနွေသားသမီးတွေကဒီနှစ်တစ်နှစ်လုံးကန့်ကောက်တော့အောင်မလုပ်တင်လဲဆိုရင်အင်းရဖြစ်ရမှာမိမျိုးပိုင်းရေရွှက်လှပိုင်းရေအုံညုံလေးတညုံရေကိုပန်းအိုးလေးတစ်လုံးနဲ့ထိုးပြီးနွမ်းရင်လဲနွမ်းရင်လဲပေါ့နော်လှူဒန်းပေးမယ်ဆိုရင်ဒီတစ်နှစ်လုံးအတွက်အောင်မြင်မှုတတဖြူစောင်းပြီးငွေတွေဝင်ပါလိမ့်မယ်ရှင်အလုတ်ကန်ကြီးလဲအပြောင်းလဲဖြစ်ပါမယ်ပြောင်းလဲဖြစ်လဲဆိုတာတစ်ခုကြီးကတစ်ခုချိန်တာမဟုတ်ဘူးဒီနေရာနေပြီးတော့တဆင့်တက်တဆင့်တဆင့်မြင့်သွားတာမျိုးကြုံရပါတယ်အိမ်ဝေရောက်လို့မဲ့သူတွေကံကောင်းတတ်ပါတယ်ဈေးကောင်းရတတ်ပါတယ်အိမ်ဝေမဲ့သူတွေလည်းကိုအချိုးပြီးတဲ့အိမ်မျိုးကိုလိုချင်တဲ့အိမ်မျိုးမိသားစုတိုက်တိုက်ဝိုင်းဝိုင်းနဲ့ဇာတ်တပန်နေနိုင်မဲ့အိမ်မျိုးရရှိမဲ့အချိန်ကာလဖြစ်ပါတယ်ဒါကြောင့်လေခုနပြောသလိုအတာအိုးလိုဟာမျိုးလေးတွေမှာမြေမျိုးပိုင်းရဲ့အုံညွတ်ရဲ့ရွှေလှလေးရဲ့စက်တိုက်လှူဒန်းပေးလိုက်ပါရှင်တနင်္ဂနွေသားသမီးတွေပျော်ရွှင်သွားမှာဖြစ်ပါတယ်